ဂီတာညီမလေး D5 ပေါင်းနေတာဖြစ်ပါတယ်ခင်ဗျာဆိုတော့ဒါပို့ချုပ်လမ်းမှာပေါ့နော်ရှော့တာစက်နေပြပြီးဝင်လာကားရရှိရှော့ไซกาเนี่ยติดตาเนาะชูเชนี่ชอตาชูนี่ชอไซกาเนี่ยไม่ออกมาชูชอชอชอนะว้าဆိုရင်သူတပေးရှင်မက်ဆန်ဂျာလို့ပေါ့ပိုက်ပါနံပါတ်တရားနေဖုန်းနံပါတ်လေးစာနေပို့ပေးထားလို့ရပါတယ်။တော့အေးရောက်မဆောင်ဘူးရှိပါတယ်ခင်ဗျာ။ရှော့ဖြစ်ဖြစ်ဖြတ်မိပိုက်ပြန်တယ်။ချိန်နေထိန်ထိန်အောင်ပြန်ညာကြည့်ပြီးပါဖြတ်။တချမ်းထွက်အေးနောက်ချမ်းကြည့်ထွက်အပ်ကတ်ကျော်လိုက်ကျော်ဆက်ပြန်ကျော်လိုက်